မွန်ပြည်နယ်ဘီလင်းမြို့နယ်ကစစ်ကောင်စီလက်အောက်ခံနေကြဆောက်တဲ့ အဲ့ဒီပြစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာနဲ့လူသေဆုံးမှုရှိမရှိကို GBV ကဆက်လက်စုံစမ်းနေပါတယ်။ဘီလင်းမြို့နယ်မှာတော့စစ်ကောင်စီလက်အောက်ခံ BGF အပါအဝင်စစ်ကောင်စီတပ်တွေနဲ့ကရင်မျိုးသားစည်းရုံး KNU တပ်မဟာတပ်တို့မကြာခဏဆိုသလိုအပြန်အလှန်ပြစ်ခတ်မှုတွေရှိနေပါတယ်ရှင်။